ောင်းဝင်လူမှုကွန်ရက်တင်ကရမုံငွေခက်ခဲကြောင်မဲလက်စေကုတာပေးမှုတွေကိုခစ်တာရနာထားရတဲ့ဆိုတဲ့သတင်းနဲ့တင်ဆက်ပေးပါမယ်။ပူတောင်မြို့အခြေဆိုင်လူမှုကွန်ရက်တင်တစ်ခုဖြစ်တဲ့တောင်းဝင်လူမှုကွန်ရက်တင်ကရမုံငွေခက်ခဲတွေရှိလာတာကြောင့်မဲလက်စေကုတာပေးမှုတွေကိုလက်ရှိကာလမှာခစ်တာရနာလိုက်ပြီးဖြစ်တယ်လို့သိရပါတယ်။အဆိုပါအတင်းဟာပူတောင်မြို့ဒေသရှိမွေးလံခေါင်ပြားကျေးရွာများအထိတွားရောက်၍ကျမကြီးစောက်ရှောက်မှုတွေကိုပြုလုပ်ပေးနေတဲ့လူမှုကွန်ရက်အသင်းတစ်ခုလည်းဖြစ်ပါတယ်။သို့တော်လည်းလက်ရှိကာလတွင်ရမုံငွေခက်ခဲနှင့်လမ်းမဆက်တဲ့ခက်ခဲတွေကြောင့်မဲလက်စေကုသမှုတွေကိုခက်တာရနာထားလိုက်ရတာဖြစ်တယ်လို့တောင်းဝင်လူမှုကွန်ရက်အသင်းမှတာဝန်ရှိသူတို့က YMG ကိုခုလိုပြောပြခဲ့ပါတယ်။ဟောကိုပြည့်အချိန်တွေကမကွာแต่ตัวนี้ตัวๆๆแต่แม้อู้เตี่ยวตาเหมี่ยวตาတော့တွေ့နေရတယ်မနေ့ကလည်းဟိုနေ့အောင်၃ရက်တွေ့တာပေါ့ဟုတ်ကဲ့ဘောဒီနေလေပြီးမှကိုသားရေတော့ခဏအရာကြီးရက်ရက်သားတယ်ရက်သားတဲ့ခါကျတော့ကျွန်တော်တို့အဲကျွန်တော်တို့ယူဆိုင်နေတဲ့နေရာမှာဒီလိုတံပြားရှိတဲ့တွေ့စမ်းနေတဲ့တွေ့တာဖြစ်တာလေလာစစ်ကမှာဘုံမန်တော့စစ်တဲ့စစ်တာစစ်တဲ့လူရှိစစ်တဲ့ဟုတ်ကဲ့ဘုံမန်တော့နိုင်တော့ဇူစင်ကြီးတာပေါ့အခုကဟိုသတင်းဟုတ်ကဲ့ဘန်ကောင်ရဲ့ခေတ်ကျောက်လေးဒီကြောင်ပုံဝင်ခေတ်ကျောက်လေးပေါ့နော်အဲမဆက်နိုင်ဘူးအခုမနေ့ကတက်ကာဆိုကျွန်တော်ပြာတမ်းကိုအဲတင်ကန်းတစ်ခုနေနဲ့အဲသူစာသွားမယ်အဲတက်ကာဆိုတော့စစ်တဲ့မှာပေါ့နော်အားလုံးလည်းရှိနေခါကျန်ပုံဝင်ခေတ်ကျောက်လေးကျွန်တော်တို့မထက်နိုင်ဘူးပေါ့နော်လက်ရှိမှာတော့ပေါင်းဝင်လူမှုကွန်ရက်အသင်းနေနဲ့မဲလက်စေကုသမှုတွေကိုရပ်နားလိုက်တော့လေဖူတာဝမျိုးပေါ်မှာတော့ကျမကြီးဆောက်ရှောက်မှုတွေကိုဆက်လက်ပြုလုပ်ပေးနေတယ်လို့ဆိုပါတယ်။သို့တော်လည်းပူတာဝဒေတာမှာစေဝါလိုအပ်ချက်တွေကတော့ရှိနေစေဖြစ်တယ်လို့တောင်းဝင်လူမှုကွန်ရက်ရေးတင်းမှာတောင်းဝင်ရှိသူတဦးကဆက်လက်ပြောပြခဲ့ပါတယ်။စေဝါကြီးကတော့ကလေးအခါရတို့ဒီဝမ်းအခုသလောကဒီနာဖီချောင်းစုနဲ့လေချောင်းလာတာနဲ့ဝမ်းပေါ်တော့ဒီကုနေနေရာကြီးဆိုတော့ကလေးတွေဝမ်းချက်ဝမ်းသောသိနေရတော့တွေ့ရတယ်ကျွန်တော်တို့လက်သက်မယ်ကျွန်တော်တို့သုတပေးတယ်ဆေးဝါးတွေလက်သက်မယ်ကျွန်တော်တို့ပေးဘယ်လိုဘောနော်ပေးပါလေဟုတ်တောင်းရင်လူမှုကွန်ရက်အသင်းနေနဲ့ဖူတာဝမျိုးပေါ်တွင်ကိုဗစ်ဆစ်ဆေးပေးမှုနဲ့တညလူနာများအောင်ကျန်းမာရေးစောင့်ရှောက်မှုတွေကိုပြုလုပ်ပေးနေပြီနယ်လက်ဆေးကုသရေးအစီအစဉ်များပြန်လည်စတင်နိုင်မှုကိုတော့စူးစမ်းစီစဉ်ဆောင်ရွက်သွားမယ်လို့လည်းဆိုပါအသင်းမှတည်ရပါတယ်ရှင်